အလုံးမင်္ဂလာပါပြည်ဖူးမိုင်းချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အရက်တီတာဆိုတာမတောက်စားရင်တော့အကောင်းဆုံးပေါ့ဒါပေမဲ့တချို့ကတော့ဆေးပြေဝါပြေဆိုပြီးတော့တောက်ကြတာရှိတယ်တချို့ကကြတော့လုံးဝရှောင်ရတယ်တချို့ကကြတော့ကျွေးဖြစ်တော့ဖြစ်တောက်ကြတယ်ပေါ့အဲ့တော့ဒီလောက်ကပြဿနာမရှိသေးပေမဲ့တချို့အရက်လုံးဝမတောက်တဲ့လူတွေကငါအရက်လုံးဝမတောက်ဘူးဆိုပြီးတော့ကိုယ့်ကိုခုံယူလို့နေအားမရပဲနဲ့တခြားနေနေပပတောက်တဲ့လူတွေဒါမှမဟုတ်ရှင်သူတစ်ပါးတွေကိုနေချပြုစုတဲ့ကြတဲ့ဟာလေးနဲ့ရှိတတ်တယ်ပေါ့အကုန်လုံးကတော့မဆိုလို့ဆိုတော့အဲ့ဒီအရက်တောက်တာအပြစ်ရှိသလားငရဲချနိုင်တာဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဆရာကြီးရွှေဦးတော်နဲ့ဦးစင်းတပါဆွေးနွေးထားတာလေးတွေကိုပြန်ပြီးတော့မျှဝေပေးချင်ပါတယ်ဆိုတော့ကျွန်တော်တို့စီစဉ်လေးကိုစတိုက်ကြရအောင်ပါဆရာကြီးရွှေဦးတော်နဲ့ဦးစင်းတပါဆွေးနွေးပြောဆိုချက်များဦးစင်းကဆရာကြီးရွှေဦးတော်ကိုမေးလိုက်တယ်တခါကြီးကအရက်တောက်တာအပြစ်မရှိဘူးလို့ရေးဘူးလေဆိုတဲ့တခါကြီးကိုယ်တိုင်ကအရက်တောက်သလားတဲ့အဲ့တော့ဆရာကြီးရွှေဦးတော်ကပြောတယ်စာအုပ်ထဲမှာတွေ့ပါသလားဖေရလို့ပြောတယ်အဲ့တော့ဦးစင်းကစာအုပ်ထဲမှာတော့မတွေ့ပါဘူးတနေရာမှာရေးဘူးတယ်လို့ပြောကြတယ်လို့ပြောကြတယ်အဲ့တော့ဆရာကြီးရွှေဦးတော်ကတင်ပါတပည့်တော်ရဲ့ဖြောင်းချက်ဆိုတဲ့ဆောင်းမားထဲမှာရေဦးပါတယ်ဖေရလို့ပြောလိုက်တယ်။ဒါကြောင့်ကြီးတာလေတခါကြီးတဲ့။အဲ့တော့ဆရာကြီးယူတော်ကဆက်ပြောတယ်။ဖြောင်းချက်ဆိုတော့တပည့်တော်ရဲ့အယူအဆနဲ့အပြုမူတွေကိုဟုတ်မှန်တဲ့အတိုင်းဖော်ထုတ်ပြီးတော့ရေးရမယ့်တောင်းဝန်ရှိလို့ပါဖေရတဲ့။အဲ့တော့ဦးစင်ကဘသူကရေးခိုင်းလို့ရေးရတာလေတခါကြီးစိတ်မရှိပါနဲ့နော်။ဦးစင်ကတခါကြီးဘတ်တော်တာပါတဲ့။အဲ့တော့ဆရာကြီးဖြူတော်ကပြောပါတယ်ဘယ်လိုဖတ်တာပါလဲဖေရတဲ့ဒီပြဿနာလေးကိုရှင်းပြပါအောင်တဲ့ဆရာကြီးဖြူတော်ကဦးစင်ကိုပြန်မေးလိုက်တာပေါ့အဲ့တော့ဦးစင်ကလူတွေကမဟုတ်တရုတ်ဆွဆွဲကြလိမ့်သလားလို့ကိုယ်တိုင်ဝင်ပြီးမေးကြည့်တာပဲတဲ့အဲ့တော့ဆရာကြီးဖြူတော်ကကျေးဇူးတင်ပါတယ်ဖေရတပည့်တော်ဖြေပါတော့မယ်ဦးစင်ရဲ့မိကုံးတွေကတထိုင်ထဲနဲ့သုံးခုရှိသွားပြီနံပါတ်1ကတော့ဖြောင်းချက်တွေကိုဘသူရေးခိုင်းတာလဲနံပါတ်2ကတော့အရက်တောက်တာအပြစ်မရှိဘူးလို့ရေးသားထားသလားနံပါတ်3ကတော့တခါကြီးကိုယ်တိုင်အရက်တောက်သလားတဲ့ဒီသုံးခုဟုတ်ပါရင်တော့ဖရားလို့မေးလိုက်တယ်အဲတော့ဦးစင်းကလည်းအရက်တောက်သေးသလားဆိုတာဟုတ်ပါတယ်ဆိုပြီးတော့ပြန်ပြီးတော့ထောက်ခံပေးလိုက်တယ်အဲတော့ဆရာကြီးရှူတော့ကဆက်ပြောပါတယ်မှန်ပါတယ်ဖရားဘသူကရေးခိုင်းတယ်ဆိုရင်မိကုံးကိုဖြေရမယ်ဆိုလို့ရှိရင်ဘသူကမှတော့မရေးခိုင်းပါဘူးသို့တော့တပည့်တော်ကလောကုတ်တရားရေးရာအတွက်အားထုတ်နေတဲ့သူဖြစ်တာကြောင့်ဒါအပြင်ကိုတိသမျှမြင်သမျှလေးတွေကိုလေသူတစ်ပါးကိုတင်ပြနေသူဖြစ်လို့ကို့အပေါ်မှာတန်တရားကင်းရှင်းစေလိုတာကတကြောင်တပည့်တော်ရဲ့ဝါသနာတစ်ခုကဘသူတွေလက်ခံခြင်းလက်မခံခြင်းကိုအပါထားပြီးတော့ကိုယ်တိုင်စိတ်ချလက်ချယုံကြည်ထားတဲ့အချင်းရာတစ်ခုတင်ပြရမှာကျေနပ်တာတကြောင်ကြောင့်မလို့ဖြစ်ပါတယ်ဖေရတဲ့အဲ့တော့ဒီဆရာကြီးရှူတော်ရဲ့အဖြေကိုကြားတော့ဦးစင်းကဖြောင်းချက်ရေးရခြင်းအကြောင်းကတော့ဟုတ်ပါပြီ။အရက်တောက်တာကရောအပြစ်မရှိဘူးလို့ရေးတာကဘလို့လဲတဲ့ခါကြီးလို့ဆက်မိလိုက်တယ်။အဲ့ခါဆရာကြီးရှူတော်ကဦးစင်းကတပည့်တော်ရဲ့ဆောင်းပါးကိုကိုယ်တိုင်ဖတ်ဖို့မတူပါဘူးတဲ့။အဲ့လိုပြောလိုက်တော့ဦးစင်းကဒိဋ္ဌိဒိဋ္ဌမတ္တန်စာအုပ်ကိုသာဖတ်ဖို့လေ။ဖြောင်းချက်ကိုမဖတ်ဖို့ပါဘူး။လူပြောသူပြောတော့ပါပဲလို့ပြန်ပြောလိုက်တယ်။အဲ့တော့ဆရာကြီးရှူတော်ကစာဟုတ်တိတိချာချာမဖတ်ဖိုင်နေပြောကြတာပါဖေ။အပြစ်မရှိဘူးလို့မရေးဘူးပါဘူး။ငရေမကြည့်ဘူးလို့သာရေးပါတယ်ဖေလို့ပြောလိုက်တယ်။အဲ့တော့ဦးစင်ကဘာလို့ငရေမကြည့်ရသလဲ။သူရာမေရာရတိတ်ခါပုတ်ပဲလေတဲ့။အဲ့တော့ဆရာကြီးရှင်တော်ကဆက်ပြောပါတယ်။ငရေကြည့်တယ်။ဒါမှမဟုတ်အပေကြတယ်ဆိုတာကဒီဒူးစိရိုက်တရားဆယ်ပါးကျူးလွန်မှာမဟုတ်ဘူးလားဖေ။သူရာမေရာရဟာကတီလာနေတယ်ရမဟုတ်ပါလားဖေ။ဒူးစီရိုက်မှုနဲ့တီလာကတခြားစီပါဖေ။ဒူးစီရိုက်မှုဆိုတာကကျူးလွန်လို့ရှိရင်အပေကြတယ်။တီလာဆိုတာကကောင်းသောအလေးအချင်ဖြစ်ပါတယ်။အရက်တော့ချင်းဟာကောင်းသောအလေးအချင်တော့မဟုတ်ဘူးပေါ့။နိစ္စာဂီတဝါရိတာဆိုတာမျိုးတွေလို့ပေါ့။ရှောင်းရင်ကောင်းတယ်။သူမဟုတ်ငရေတော့မကြည့်ပါဘူးဖေ။အဲ့တော့ဦးစင်ကသို့တော့သူရာမေတ္တာကိုကာမေတုမိစ္ဆာစာရကံထဲမှာထည့်သွင်းရမယ်လို့အထကရာဆရာကြီးကဆိုတယ်လေတခါကြီးတဲ့အဲ့တော့ဆရာကြီးရှူတော်ကဒါကသူ့အယူဆကိုဖေရသူတပားမယားကိုပြစ်မာတာနဲ့ကိုပတ်စံနဲ့ကိုဝဲတောက်တာဗာမြတ်သက်ဆိုင်လို့လေဖေရတဲ့
အဲ့တော့ဦးဇင်းကပြန်ဖြေတယ်ကာမဂုဏ်ခံစားတဲ့ဘဝချင်းတူတယ်လေတကားကြီးတဲ့အဲ့တော့ဆရာကြီးရွှေဦးတော်ကကာမဂုဏ်ခံစားရုံနဲ့ငရေကြီးတယ်လို့ဗုဒ္ဓကဟောတော်မူခဲ့ပါဦးဖေရတချို့ကဘလို့တောင်ရေးကြတယ်ဆိုတော့အရက်တောက်တဲ့လူဟာရတာရုံခံစားခြင်းပဲတဲ့ကိုယ်တိုင်ဘာမှမသိဘဲနဲ့ရမ်းပြီးတော့ရေးခြင်းတဲ့သူတွေအတွက်ကြောင့်သာခက်နေရတာပါအရက်တောက်တယ်ဆိုတာရတာရုံခံစားခြင်းမဟုတ်တဲ့အပြင်အစပထမမှာရှုံရှုံမဲမဲနဲ့မျိုးချရတဲ့အရေးပါဗျာနောက်တော့မှဇိမ်တစ်မျိုးရှိတယ်ဆိုပြီးတော့ကြိုက်တက်လာခြင်းဖြစ်ပါတယ်ဇိမ်ကိုကြိုက်ခြင်းပါဗျာအရသာကိုကြိုက်ခြင်းမဟုတ်ပါဗျာတဲ့အဲ့တော့ဦးစင်ကနောက်တော့အရသာကိုပါကြိုက်လာတဲ့ဆိုးဆိုပြီးတော့ထောက်လိုက်တယ်အဲ့တော့ဆရာကြီးရှိတော့ကဒါကတော့တမရွက်ပြုတ်စားတဲ့လူလိုပေါ့ဗျာပထမတော့ခါတယ်နောက်တော့မှကြိုက်တာပါအရက်မှာတော့ဇိမ်ကအဓိကပါဗျာကိုယ်တိုင်မမီးဆမ်းမဲနဲ့သူတစ်ပါးပါးဆက်ထဲကအရသာကိုမှန်းစာပြီးတော့ဆရာလှုပ်ချင်တဲ့လူတွေကတော့တပည့်တော်ကတခင်မတည့်ဘူးဗျာတဲ့သူရာမီရရဟာငရေကြီးတယ်ဆိုလို့ရှိရင်ဗုဒ္ဓကဒူးဆိုင်တရား17ပါးလို့ခေါ်ခဲ့မှာပါဗျာ17ပါးဟောလို့ရှိရင်လေကံတန်းအနေနဲ့ယုံမဆိုးပါဘူးမိ17မိလို့တောင်ရှိသေးတာပဲလေဗုဒ္ဓက10ပါးလို့ဟောတော်မူခဲ့တဲ့အထင်မှာတိလတွေကတခုယူပြီးကာမေတုတွေအတင်းတွင်းလို့တပည့်တော်ကလက်မခံဘူးသူသဘောတက်တက်ပဲဖះဟောမဟုတ်ဘူးလေလို့ပြောလိုက်တယ်အဲ့တော့ဦးစင်ကလူတွေလိမ္မာလာအောင်ဆိုတဲ့သဘောနဲ့ထည့်သွင်းတာထင်မှရတကားကြီးဒါပေမဲ့အရက်တော့ချင်းကမကောင်းတာတော့ဝန်ခံနေမဟုတ်လားတဲ့ဒီအမေကတော့ဆရာကြီးရွှေဦးတော်ကအတိုင်းအရှင်နဲ့ဝန်ခံပါတယ်သို့တော့လိမ္မာအောင်ဆိုပြီးတော့အပူ၆လံပေးရင်တော့အမှန်ဆိုရက်ဒီတစ္ဆာတရားပြက်နေတယ်လို့တပည့်တော်နားလည်ထားလို့ပါဖေ။ဥပမာပြောရမယ်ဆိုလို့ရှိရင်ဆလောင်းပုံးနှစ်ချက်ကိုတီးရင်ကြားကိုက်တက်တယ်လို့ရှေးရလူကြီးတွေကကလေးတွေကိုခြောက်ခဲ့တယ်။အမှန်ကတော့မြေဆလောင်းပုံးတစ်ခုကိုတီးလို့ရှိရင်ကွဲမှာဆိုလို့ပါ။ကလေးတွေအဖို့ဟုတ်ချင်ဟုတ်မယ်။သို့တော့လူတိုင်းကကလေးမဟုတ်ဘူးဗျာ။ဘာပဲပြောပြောတပည့်တော်အနေနဲ့ကတော့ဗုဒ္ဓကမှန်တဲ့အတိုင်းဟောထားပါလေနဲ့တချို့ကညံကွန့်ပြီးတော့အချောက်တွေအမြောက်တွေနဲ့ဖြည့်ဆွတ်တာကိုတပည့်တော်မလိုလားပါဘူးဖေယမှန်တာကိုဖော်ထုတ်ချင်တာပါပဲဖေယလို့ပြောလိုက်တယ်အဲ့တော့ဦးစင်ကထပ်ပြီးတော့မေးတယ်တခါကြီးကအရက်တောက်တာအဖြစ်မရှိဘူးလားတဲ့ဒီအမေကိုကြာတော့ဆရာကြီးရွှေဦးတော်ကဒီလိုမလုပ်ပါနဲ့ဦးစင်တပည့်တော်ဥပမာဆောင်ခဲ့ပြီကိုဖေယဆလောင်းပုံးတစ်ချက်ကိုတီးရင်ကြားကြိုက်တတ်တယ်ဆိုတာမဟုတ်ပေမဲ့ကြွဲတတ်တယ်ဆိုတာမှန်တယ်လို့ပဲအရက်တောက်ချင်းကြောင့်ငရေကြီးတယ်ဆိုတာမှန်မှန်ပေမဲ့ဆလောင်းပုံးကြွဲတာလို့ပဲအပြစ်တော်ရှိတတ်တာပေါ့ဖေဟာလို့ပြောတယ်အဲ့တော့ဦးစင်ကအပြစ်ရှိတတ်တယ်ဆိုတော့အေကန်စကားမဟုတ်ဘူးပေါ့အနေကန်စကားပေါ့တကားကြီးလို့ပြောလိုက်တယ်အဲ့တော့ဆရာကြီးဖြူတော့အတိုင်းအထွာနဲ့စီးနဲ့ကန်းနဲ့ဆိုရင်တော့လူတွေထင်ကြတယ်လို့အေယာမအပြစ်ကြီးမဟုတ်နိုင်ပါဘူးဖေဟာတပည့်တော်ကဒီအကြောင်းတွေကိုစပြီးရေးကြတဲ့အရည်ရွယ်ချက်ကတခုပဲရှိပါတယ်။အရက်တောက်တဲ့လူတွေကိုအရက်မတောက်အောင်တပည့်တော်မတတ်နိုင်ဘူး။ဘယ်သူမှလည်းတတ်နိုင်မှာမဟုတ်ဘူး။သို့တော့တောက်ကြလို့ရှိရင်စီးနဲ့ကန်းနဲ့အတိုင်းနဲ့အထွားနဲ့အချိန်နာရီနဲ့တောက်ကြဖို့တတိပေးခြင်းလိုပါတဲ့။ဒီစကားကိုကြားတော့ဦးစင်းကထောက်ပါတယ်။ဘလို့ပဲပုံတောက်နေတဲ့တကားကြီးရဲ့တဲ့။အဲ့တော့ဆရာကြီးရွှေကတော့ကတပည့်တော်တို့တိုင်းပြည်ကိုဟိုးတုံးကအုပ်ချုပ်ထားတဲ့အင်္ဂလိပ်လူမျိုးတွေကိုတပည့်တော်တို့ရှင်မာရီယာမိစ္ဆာဒိဋ္ဌိတွေမြောက်ခဆင်းသက်တဲ့အရင်အဆိုင်တွေဘာတွေညာတွေနဲ့ခေါ်ကျင်တတ်တယ်မဟုတ်လားသူတို့အရာရှိတွေကလူတိုင်းလိုလိုပဲအရက်တောက်တတ်တယ်ဒါ့ပေမဲ့ဂျမခန္ဓာကလပ်မှာမူးပြီးတော့ရင်ဖြစ်ကြတယ်လို့ဘယ်နှခါများကြားဘူးသလဲမူးလဲနေတယ်လို့ကောကြားရသလားအလုံးခွင်ကိုအရက်မူးပြီးလာတယ်လို့ရောရှိပါသလားရှိတဲ့ပတ်စံအကုန်တောက်ပြစ်တယ်လို့ရောကြားရပါသလားလူသားတွေမှာပျော်မဆိုမဖြစ်အောင်မူးတယ်လို့တောင်းကြားရပါသလားတွေ့ရပါသလားဖះလို့မိလိုက်တယ်အဲ့တော့ဦးစင်ကဒါကတော့သူတို့ကအထက်တန်းလူတန်းသားတွေကိုတကားကြီးရဲ့ဆိုပြီးတော့ဖြေလိုက်တယ်အဲ့မှာဆရာကြီးရှိတော်ကတပည့်တော်ကလည်းဇိမ်ခံခြင်းလို့တောက်လိရင်အထက်တန်းလူများတောင်းနီးဂုံတရရှိတဲ့လူများဂျန်တယ်မန်တောင်းနီးတောက်တက်အောင်တတိပေးခြင်းနဲ့ရည်ရွယ်ချက်ပါဖះတပည့်တော်ရဲ့အယူအဆကလူတွေကို၅ပါးတီလာနဲ့ငရေနဲ့ဗာနဲ့၆နီးမျိုးစုံတုံးပြီးတော့၆မဲ့အစာတောက်ချင်းတောက်လျင်တိတ်ခါရှိရှိနဲ့တောက်တက်ဖို့တတိပေးခြင်းလိုက်နာချဖို့နီးစက်တယ်လို့ထင်မြင်လို့ပါဖေရတဲ့
အဲ့တော့ဦးစင်းကတောက်တက်ပြီးသူများအဖို့တော့ဟုတ်တော့ဗောတကာကြီးရဲ့ဆိုပြီးစကားထောက်လိုက်တယ်။ဒီတော့ဆရာကြီးဖြူတော်ကဆက်ပြောပါတယ်။တောက်တက်ပြီးတဲ့လူများအဖို့ကိုပဲတပည့်တော်ကကြီးရွေတာပါပဲ။မတောက်တက်တဲ့လူများအဖို့တော့ပတ်စံကုံမှာတခုတည်းနဲ့တော်တော်လုံလောက်နေပါပြီ။တောက်တက်နေတဲ့သူကိုမဟုတ်တရုတ်ချောက်လန့်ပြီးတော့အရက်ဖြတ်ခိုင်းနေတာထက်မှန်လဲမှန်နေတဘာဝလည်းကြားတယ်။နားထောင်ခြင်းသဘောလည်းရှိတယ်ဆိုတဲ့နီးနဲ့တတိပီချင်းကပို့ပြီးတော့အောင်မြင်မှုမျောလင်းထိုက်တယ်မဟုတ်လားဖေဟာလို့ပြောလိုက်တယ်။အဲ့တော့ဦးစင်းကချောက်လန့်ပေးလို့ပြတ်တဲ့လူများကမရှိဘူးလားတကာကြီးရဲ့လို့မိလိုက်တယ်။အိမ်မှာငရေကြီးတယ်ဆိုလို့မတောက်ဖဲနေခြင်းနေမယ်။တောက်တက်ပြီးမှတော့ငရေကြောက်လို့ဖြစ်တယ်လို့နဲပါလိမ့်မယ်ဖေဟာတဲ့။နာမည်ကောင်းယူခြင်းလို့တော်တော့ကောင်းအတောက်လွန်ပြီးတေးမှကြောက်လို့တော်တော့ကောင်းပတ်စံမတက်နိုင်တော့လို့တော်တော့ကောင်းဖြတ်ကြတဲ့လူတွေများပါလိမ့်မယ်တဲ့။အဲ့တော့ဦးစင်းကဒါဖြစ်ရင်အပြစ်ရှိပုံကဘလို့ရှိတာလဲတခါကြီးဆိုပြီးတော့ဆံပေးပါတယ်နံပါတ်၁ကတော့အချိန်မရွေးတောက်လို့ရှိရင်ရစ်ထုတ်ဖြစ်ပြီးတော့နောက်ဘဝမှာယူတတ်တယ်ဆိုတာတပည့်တော်ယုံကြည်ပါတယ်ဖေရနံပါတ်၂ကကြတော့ပတ်စံကုန်နေဖေရနံပါတ်၃ကတော့လွန်လွန်ကျူးကျူးဆိုလို့ရှိရင်ကျမ်းမာရေးကိုထိခိုက်တယ်ဖေရဒါကတော့လွန်လွန်ကျူးကျူးသမားများမှာပါဖေရလွန်လွန်ကျူးကျူးဆိုတာမျိုးကဘယ်နေရာမှမကောင်းဘူးအပြစ်မှစရိယာအလုပ်ဟာငရေတော့မကြည့်ဘူးဒါပေမဲ့လွန်လွန်ကျူးကျူးဆိုရင်တော့ဒုက္ခရောက်တတ်တာပါပဲဖေရတဲ့ကာမဂုဏ်ခံစားမှုဟုသမျှကဒီတိုင်းကြီးပါပဲအပြစ်ကခံစားမှုကြောင့်မဟုတ်ပါဘူးဖေရလွန်ကျူးမှုကြောင့်ဖြစ်တာပါဖေရဆိုပြီးတော့ရှောက်လိုက်တယ်ဒီတော့ဦးစင်ကကာမဂုဏ်ခံစားခြင်းကအပြစ်မဟုတ်ဘူးလားတကားကြီးဆိုပြီးတော့ထပ်မေးပါတယ်အဲတော့ဆရာကြီးဖြူတော့ကတပည့်တော်ကငရေမကြည့်တဲ့ခြင်းကိုသာဆိုလိုပါတယ်လူပေါင်းမှာနေရတယ်ဆိုတာကဝမ်းစွာအတွက်အလုပ်လုပ်ရဟိုဟာကြောင်းကြဒီဟာကြောင်းကြတော့ကပြာပါရတွေများလာလေတော့အားလက်တဲ့အချိန်ကလေးတွေမှာဟိုတယ်တက်သူကတက်ဘီလီယက်ထိုးသူကထိုးတင်းနေရိုက်သူကရိုက်ရုပ်ရှင်ကြည့်သူကကြည့်ကိုနီးကိုဟန်နဲ့ဖြော်ပြမှုရှာနေကြတာပဲမဟုတ်လားဦးစင်းဆိုပြီးတော့မိလိုက်တယ်အဲ့တော့ဦးစင်းကဒါတွေမပါပဲမဖြစ်နိုင်ဘူးလားတခါကြီးလို့ပြန်မိတယ်အဲ့တော့ဆရာကြီးရှိတော်ကတကယ်လို့သာလူလောကမှာဒါတွေသာမရှိတော့ဘူးဆိုလို့ရှိရင်၆ကက်ကက်လူတယောက်ဖြစ်သွားနိုင်ပါတယ်။ဦးစင်းများတော့နေနိုင်တာပေါ့နေလဲနေထိုက်ပါတယ်။မနေကြတာကတော့ဦးစင်းတို့အပြစ်ပေါ့။အဲ့တော့ဦးစင်းကသူ့ပဲလဲလာတော့ဦးစင်းများစီကိုလဲလာပြီးဟိုတကာကြီးရဲ့ဗုဒ္ဓကတော့ကာမဂုဏ်ကိုအပြစ်လို့ဆိုပါလားတကာကြီးဆိုပြီးတော့မိလိုက်တယ်။အဲ့တော့ဆရာကြီးရှိဦးတော်ကဒါကအတိတ်ပဲတစ်မျိုးပါဗျာ။တန်တရာဝတ်ကနေကျွလွချင်းတဲ့သူများအတွက်ဟောခြင်းဖြစ်ပါတယ်ကျွလွချင်းတဲ့လူရောဗနေရောက်ရှိလို့လေဥစဉ်ရောတဏှာဝိဒုက္ခတောဆိုပြီးတော့တကယ်ကျွလွချင်းစီရှိရလားတဲ့အဲ့တော့ဥစဉ်ကကျွတ်တူစီလက်လက်လာတော့ကိုတကာကြီးဟာဆိုပြီးတော့ရည်ရင်ပြောပါတယ်အဲ့မှာဆရာကြီးရှိတော့ကလက်ရတာကတခြားကြောင့်မဟုတ်ပါဘူးဖေဟာဥစဉ်ဟာကငရဲကြီးမကြီးအကြောင်းဆွေးနွေးရာကနေလူမြောက်ရေးတရားအကြောင်းတွေထက်ထက်ပြောနေတာကိုဖေဟာဒီနှစ်ခုဟာတကန့်စီထားရပါလိမ့်မယ်ဖေဟာတမန်လူတွေအကြောင်းကိုပြောလို့ရှိရင်အပင်ငရဲကလွတ်ဖို့လောက်ဆိုရင်တော်ပါပြီဘုမလွတ်မြောက်ရေးနဲ့ပတ်သက်တဲ့အကျင့်တွေကတော့တကန့်ထားတင်ပါတယ်အမှန်မှာတော့လူများအဖို့မှာအများအပြင်းကတော့တန်တရာမှာကောင်းကောင်းလေဖို့ယဟန်များအဖို့ကြတော့တန်တရာဝတ်ကနေကျွလို့ဖို့ဒီလိုအကျင့်တစ်မျိုးစီတကန့်စီထားလိုက်ပါတယ်ဖေဟာဆိုပြီးတော့ဆရာကြီးရှိဦးတော်ကရှောက်လိုက်တယ်ဒီတော့ဦးစင်ကတေးကြီးအရက်ဟာပမာရတရားမေးလျော့ခြင်းကိုဖြစ်တတ်စီတဲ့မေးလျော့တာရောအပြစ်မဟုတ်ဘူးလားတခါကြီးလို့မေးလိုက်တယ်ဒီတော့ဆရာကြီးဖြူတော်ကစိတ်မချစွာနဲ့လာပြန်ပါပြီမေးလျော့ခြင်းကြောင့်မတ်ဖို့နဲ့ဝေးတာတော့မှန်တယ်သို့တော့မေးလျော့ယုံတက်တက်ချောင်းနေတော့ငရေကြီးနေတာမဟုတ်ဘူးဦးစင်ဒါထက်ပမာရတရားဆိုတာဘာကိုမေးလျော့ခြင်းကိုဆိုလိုတယ်ထင်တယ်ဖေဟာဆိုပြီးတော့ပြန်မိလိုက်တယ်။အဲတော့ဦးစင်ကကုစုကောင်းမှုပြုဖို့မေးလျော့ခြင်းပေါ်တကာကြီးရဲ့။အဲတော့ဆရာကြီးရှိတော်ကဒါနသီလတို့ဥပုသ်ဆောင်တာတို့ဘာတို့ကိုလို့ပြောတာလားဖေဟာဆိုပြီးတော့ထပ်မိရဲ့။အဲတော့ဦးစင်ကဟုတ်တာပေါ်တကာကြီးလို့ပြန်ဖြေလိုက်တယ်။ဘုရားကပရိနိဗ္ဗာန်ပြုကနေမှာဟိနဒါနိဘိက္ခဝေဆိုတဲ့နောက်ဆုံးသတိပေးချက်တစ်ခုကိုမိန့်တော်မူခဲ့တယ်ဖေဟာ။ယုံနဲ့သဘောတရားတို့ဒီပြတ်တဲ့သဘောရှိတယ်တဲ့ဒါကိုမမေ့ချနဲ့တဲ့
ဒါနသီလတို့အတွက်ဗုဒ္ဓပွင့်တော်မူခြင်းမဟုတ်ဒါတွေကတော့ဗုဒ္ဓတွေမပွင့်ရင်လေအပြည့်ပြည့်မှာပြုလုပ်တဲ့သူတွေများလုံမြဲလုပ်ကြစမြင်ဖြစ်ပါလိမ့်မယ်နောက်ဆုံးသတိပေးချက်အနေနဲ့ကအမောခံပြီးမိန့်တော်မူမည်မဟုတ်ပါဖေဟာပြတ်တဲ့သဘောရှိတယ်ဆိုတာကိုတော့တရားဝါတွေကမေ့တယ်လို့ဗုဒ္ဓကအမောခံပြီးတော့နောက်ဆုံးသတိပေးတော်မူခဲ့ခြင်းဖြစ်ပါလိမ့်မယ်ဖေဟာတဲ့အဲ့တော့ဦးဇင်းကဒါကတော့လက်မခံလို့မဖြစ်ဘူးလက်ခံရပြီမပေါ့ဒါထက်သူရာမီရာရဟာငရဲမကြည့်ဘူးဆိုတာကိုတခါကြီးဘယ်လိုကြောင့်သဘောပေါက်သွားတာလဲဒူးစိုက်ဆဲပါးထဲမှာမပါလို့စဉ်းစားမိတာလားဆိုပြီးတော့ပြန်မိလိုက်တယ်အဲ့တော့မှဆရာကြီးရှူတော့ကအမှန်တော့စိတ်တဘာဝရဲ့အကြောင်းတွေကိုတပီတော့တရားအားထုတ်ရင်လေ့လာရတာကနေအပြုမှုတစ်ခုဟာဘာကြောင့်ကုစုဖြစ်တယ်ဘာကြောင့်အကုစုဖြစ်တယ်ဆိုတာကိုရှိဦးစွာသဘောပေါက်လာပါတယ်ခင်ဗျာသူတစ်ပါးကိုထိခိုက်နစ်နာစေလိုတဲ့စေတနာနဲ့ပြုလုပ်ခြင်းပြောဆိုခြင်းဒါတွေဟာအကုစုဖြစ်တယ်သူတစ်ပါးကိုကောင်းစေလိုတဲ့စေတနာနဲ့ပြုလုပ်ခြင်းစသူများကိုကောင်းစေခြင်းနဲ့စေတနာနဲ့ပြောဆိုခြင်းတွေဟာကာမဝဆရာကုစုဖြစ်တယ်ပေါ့ကုစုမှုနဲ့အကုစုမှုမှာစေတနာဟာအကြောင်းရင်းဖြစ်တယ်လို့တပည့်တော်ကသဘောကျလာတယ်။ဗုဒ္ဓကလည်းစေတနာကိုကံဆိုပြီးတော့ကောက်ယူရမယ်လို့ဟောတော်မူထားတယ်။ဒီတော့မှဒူးစိရိုက်ဆယ်ပါးထဲမှာရှာကြည့်လိုက်တော့သူရာမီရာရမပါခြင်းကိုတွေ့ရလို့တပည့်တော်အမြင်နဲ့ကြိုက်နေတာပါပဲဖះဆိုပြီးတော့ပြန်လျှောက်ပါတယ်။အဲ့ဒီခါမှာဦးစင်ကနေပေါင်းတကာကြီးအရက်တော့တဲ့လူကမူရခြင်းနဲ့စေတနာမရှိဘူးလားလို့မေးလိုက်တယ်။အဲ့တော့ဆရာကြီးဖြူတော့ကဦးစင်ကစေတနာနဲ့ရည်ရွယ်ချက်ကိုရောထွေးနေတာကိုဖေဟာမူရခြင်းနဲ့ရည်ရွယ်ချက်တော့ရှိတယ်ဒါပေမဲ့ရည်ရွယ်ချက်ဟာစေတနာမဟုတ်ပါဘူးဖေဟာတဲ့အဲတော့ဦးစင်ကဆရာကြီးရှူတော်ရဲ့စကားကိုထပ်ပြီးတော့ရှင်းခိုင်းတယ်ဆရာကြီးရှူတော်ဆက်ပြောပါတယ်စေတနာဆိုတာမျိုးဟာသူတစ်ပါးအပေါ်မှာထားရှိခြင်းကိုဆိုလိုတယ်မိမိကိုယ်အပေါ်မှာထားရှိခြင်းကိုမဆိုလိုပါဘူးဖေဟာသူတစ်ပါးအပေါ်မှာစေတနာကောင်းထားရင်ကုသိုလ်ဖြစ်တယ်စေတနာစုထားရင်တော့အကုသိုလ်ဖြစ်တယ်ပေါ့ကုကုကိုကြီးပွားစေချင်တာကတော့လူတိုင်းမှာရှိတတ်ကြပါတယ်ထို့သောဒါကိုကုစုစိတ်လို့မခေါ်နိုင်ပါဘူးဖေဟာလောဘစိတ်သာဖြစ်ပါတယ်အရက်တော့ချင်းအဖြစ်သူတစ်ပါးနဲ့ပတ်သက်တဲ့စေတနာစုတော်လည်းကောင်းစေတနာကောင်းတော်လည်းကောင်းမပါရှိတဲ့အတွက်ကြောင့်မလို့ကုစုအကုစုမကောက်ထိုက်ပါဖေဟာဆိုပြီးတော့ရှောင်းလိုက်တယ်အဲဒီတော့ဦးစင်းကဆက်ပြောတာပေါ့မူးပြီးတော့ရန်တဲ့သူတွေရောတခါကြီးတဲ့ဒါကတော့တခြားပါဖေဟာရန်နဲ့အပြစ်ရောက်တာပါပဲလို့ဆရာကြီးဖြူတော်ကဖြေလိုက်ပါတယ်။အဲမှာဦးစင်ကသူရာမီရာရတတနဲ့တော့အာကုစုမဖြစ်ဘူးပေါ့တကာကြီးလို့မေးတယ်။အဲမှာဆရာကြီးဖြူတော်ကစိတ်တဘာဝကိုတပည့်တော်ကိုယ်တိုင်လေ့လာလို့တွေ့ရှိရတဲ့အတိုင်းဆိုရင်တော့လောကမှာအာကုစုဖြစ်တဲ့အရည်လည်းမရှိပါဘူး။ကုစုဖြစ်တဲ့အရည်လည်းမရှိပါဘူးဖေဟာ။စေတနာသာလျင်ကုစုအာကုစုဖြစ်စီပါတယ်လို့ပြောတယ်။အဲ့တော့ဦးစင်းကတဘာဝတော့ကြာတာပဲတခါကြီးကျုပ်တော်လက်ခံချင်းလာပြီတို့တော့မိယိုးဖလာသမားတွေကတော့ကြိုက်ကြမှာမဟုတ်ဘူးတဲ့အဲ့မှာဆရာကြီးရှိဦးတော့ကအထူးသဖြင့်အသက်ကိုအသေးခံမယ်တေးအရက်ကိုရှာဖို့မတင်ဘူးဘာဘူးညာဘူးနဲ့ကြွားနေတဲ့လူတွေကတာပြီးတော့သဘောမကျရမှာပါဖေဟာသူတို့ကအသားယူစရာအလုံးကလေးတစ်ခုလက်လွတ်သွားမှာကိုဖေဟာတို့တော့တပီတော့စာရေးတဲ့အခါမှာမီယိုဖလာသမားတွေအတွက်မရေးပါဘူးဖေဟာကာလာမတုံမှာဟောတော်မူခဲ့တဲ့အတိုင်းတဘာဝကြမကြဘူးကိုပိုင်ညံနဲ့ဆင်ကျင်သုံးသက်ရတဲ့ပုံကူများအတွက်ရေးတာဖြစ်ပါတယ်ဖေဟာလို့ပြောလေအဲ့မှာဦးစင်းကဒီလိုဆိုတော့တခါကြီးရဲ့စာကိုလူများစုကလက်ခံဖို့ခရင်လိမ့်မပေါ်တဲ့ဒီတော့ဆရာကြီးရှိဦးတော်ကပြန်ပြီးတော့ပြောပါတယ်တပည့်တော်ကလူပဲများပါနားလည်အောင်တော့ရှင်းပြတတ်တယ်လို့ကိုယ့်အကူထင်မိပါတယ်တို့တော့နားလဲပြီမဲ့မကြိုက်နိုင်တာကရှိသေးတာ ਉਹ ဖေဟာနားတော့လဲစီတယ်တို့တော့လက်ခံဖို့ဆိုတာကညံအနုရင်ကလည်းရှိသေးတာ ਉਹ ဖေဟာတချို့လူများကတော့သူတို့ကြားဘူးထားတဲ့အယူနဲ့မတူရင်ခါခါတီတီဖယ်ပယ်ချတတ်ကြတယ်သူတို့အတွက်တပည့်တော်မရေးပါဘူးဖေဟာလို့ပြောလိုက်တယ်အဲ့မှာဦးစင်ကတင်းတဲ့နေ့ကတော့ပြေးလေပါပြီနံပါတ်3ကျန်သေးတယ်တခါကြီးရဲ့တကာကြီးဟာအခုအရက်တော့ပါသေးသလားတဲ့အဲ့တော့ဆရာကြီးဖြူတော်ကလူပုဂ္ဂိုလ်ချင်းဆိုရင်တော့မိဖို့နဲ့မိကောင်မဟုတ်ဘူးပေါ့တို့တော့ယဟန်ဆိုတော့မိနိုင်ပါတယ်အဲ့တော့ဦးစင်ကဒီလိုကြောင့်မှာတကာကြီးတရားအားထုတ်နေတယ်ဆိုတဲ့အပြင်ကြံပြုဆရာတယောက်ဆိုလို့မေးရခြင်းဖြစ်ပါတယ်တကာကြီးတဲ့မဖြစ်ခြင်းနဲ့နေပေါ့တဲ့အ
ဲ့တော့တပည့်တော်ကတော့မေးသူရှိရင်ဖြေဖို့အစ်တင်ပါပဲဖေဟာဟန်ဆောင်တတ်တဲ့လူတယောက်မဟုတ်ပါဘူးလို့ပြန်ပြီးတော့ရှောက်တင်လိုက်တယ်ရတနာတုတ်ထဲရလို့လားလို့ဦးစင်ကပြန်မိတ်နေဒါကတော့ဦးစင်ထင်နေတယ်လို့ထင်ဖို့ဖေဟာတပည့်တော်ရှောက်ထားတာကိုယုံမနော်ဒါမျိုးမှတပည့်တော်မလိမ်ပါဘူးတဲ့အဲ့တော့ဦးစင်ကဘယ်လိုဟာမျိုးမှမလိမ်ဘူးမဟုတ်လားလို့ဆက်မိတယ်အဲ့တော့ဆရာကြီးဖြူတော်ကဒီလိုလည်းမဟုတ်သေးဘူးဖေဟာတပည့်တော်အသက်သေးရမယ့်ကိစ္စမျိုးဆိုရင်တေးရမှာကိုကြောက်ပြီးလိမ့်မိမလားမပြောတတ်ပါဘူးဖေဟာတဲ့အဲ့တော့ဦးစင်ကတခါကြီးကတေးရမှာကြောက်တုံးလားဆိုပြီးတော့ထောက်လိုက်တယ်အဲ့တော့ဆရာရှင်တော်ကဘယ်နဲ့ဖေဟာလောကရန်အောင်ပြီလို့ဝမခံနိုင်သေးလျင်အာဇာနည်များမှာအပတေးရမှာကိုကြောက်ရတဲ့သူကြီးပါပဲဖေဟာလို့ရှောက်တင်လိုက်ပါတယ်ဒီတော့မှဦးစင်ကကိုင်းတခါကြီးတခါကြီးရဲ့အရက်အကြောင်းကိုဖြေပါတော့လေဆိုပြီးတော့ပြောလိုက်တယ်ငယ်စဉ်တုန်းကတော့တောက်ခဲ့ပါတယ်ပေါ့ဖေဟာဒါပေမဲ့တပည့်တော်တို့လူတိုက်ကစီးနဲ့ကန်းနဲ့အိုင်စီအက်တော့တောက်တဲ့လူတွေပါအဲ့လိုပြောလိုက်တော့ဦးစင်ကတခါကြီးကအိုင်စီအက်တော့တဲ့အထင်ကြီးတကူလို့ပြောလိုက်တယ်အဲ့မှာဆရာကြီးရှင်တော်ကဒီပြင်နေရာမှာဒါတော့မဟုတ်ပါဘူးဖေဟာတောက်တဲ့နေရာမှာတော့သူတို့လူစုကိုကောင်းကောင်းအတုခိုးတယ်ဖေဟာမင်းကြီးရဲ့တောလိုက်စီးရေလောက်ခဲ့ဘူးတော့ဂျမန်ခန္ဓာကလတ်တို့ဘဲခုတ်ကလတ်တို့မှာသူတို့တောက်ပုံတွေကိုမြင်ရဘူးတကူဖေဟာတပည့်တော်တည်ရေးကြမိပါတယ်လို့ပြောလိုက်တယ်အဲ့တော့ဦးစင်ကအတိုင်းတားရှိတယ်မလွန်စီရအောင်ဆိုပါတော့တဲ့ဒါလည်းမကသေးဘူးဖေဟာမနဲ့ခင်းမှာဘယ်တော့မှမတောက်ကြဘူးတဲ့အဲ့တော့ဦးစင်ကဘာကြောင့်လဲဆိုပြီးတော့ပြန်မိလိုက်တယ်နနဲ့ခင်းမှာတောက်တဲ့လူကတနေ့လုံးတောက်ဖြစ်ပြီးတော့ရစ်ထုတ်ဖြစ်သွားတယ်လို့ပါပဲဖေဟာသူတို့ကတောက်ကြပြီမဲ့မတောက်ရရင်မနေနိုင်ဆိုတဲ့ရစ်ထုတ်အဖြစ်မခံဘူးဖေဟာအဲ့ဒါကိုတပည့်တော်ကသိသဘောကြတယ်။တပည့်တော်ယုံကြည်ချက်ကလည်းရစ်ထုတ်ဖြစ်သွားလို့ရှိရင်နောက်ဘဝမှာအယူဖြစ်တဲ့ယူသွတ်တယ်ဆိုလို့ရှိရင်မတ်ဖို့အတွက်တဘောကသာဆုံးတော့တာပဲဖေဟာလို့ပြောလိုက်တယ်။အဲ့မှာဦးစင်ကမတ်ဖို့အတွက်တော့တော်တော်ကြောင်းကြစိုက်တကူတကာကြီးရလို့ပြောလိုက်တယ်။တပည့်တော်ကစင်းရဲမကူမကြောက်လာဘူး။ဘဝဆုံးရှုံးသွားမကူအကြောက်ဆုံးပဲ။ဒါကတော့တော်တော်ငငယ်လေးကလေးကအထူးသတိထားပါတယ်။တော်တော်ကြည်လာတော့ရောဘလို့ဖြစ်လာတယ်လို့ဦးစင်ကထပ်မိတယ်။ဒင်နာပါတီမျိုးမှဖြစ်ပါစေ။ကွဲကွာနေတဲ့ငယ်တငယ်ချင်းတောက်ဖို့တောက်ဖက်များနဲ့တွေ့ဆုံကြတဲ့အခါမှဖြစ်ပါစေ။တောက်ပါတော့တယ်ဖေဟာ။အခုတိုင်ဒီလိုပဲလားလို့ဦးစင်ကမိလိုက်တော့အခုတိုင်တော့မဟုတ်ပါဘူးဖေဟာ။တဖြည်းဖြည်းပြောင်းလဲလာပုံကိုအစင်းစင်းလျှောက်တင်နေမှာတဲ့။နောက်တော့ကိုတကာကြီးတို့ဦးစင်ကစကားထောက်လိုက်တယ်။အဲ့တော့တရားတွေပါရီအာထုတ်ယဟန်ပြုတ်ပြီးလို့လူထွက်ရတဲ့နောက်တောင်အိမ်မှာဦးစင်ကဖြတ်ပြီးတော့ဒေါ်လဘက်ယဟန္တာတကကြီးဘလောက်ဝက်ခင်တလေတဲ့အိမ်မှာဆရာကြီးရှူတော့ပြန်လျှောက်တင်တယ်ဒေါ်လဘက်ယဟန်မဟုတ်ပါဘူးကိုဟာကိုထင်ခဲ့မိတယ်ငါတော့ဒီတက်အရက်တော့တောက်ဖြစ်တော့မှာမဟုတ်ဘူးလို့သို့တော့တနေ့လောက်ကြာတော့ငယ်ပေါင်းကြီးပေါ်ရင်းနဲ့စုံစည်းရမှာတောက်ချင်တဲ့စိတ်ဖြစ်လာပြန်တယ်တပည့်တော်မျောလင်းတာကတောက်ချင်တဲ့စိတ်ကိုမီထင်တာအခုတော့ရှိနေပြန်ပါတယ်ဖေဟာအနာဂံပုဂ္ဂိုလ်များဟာကာမရာဂဒိန်ကိစ္စတွေကိုပယ်တယ်ဆိုတာအောင့်ထားခြင်းမဖြစ်စေရဘူးစိတ်ကုန်ခံသွားခြင်းဖြစ်ရမယ်လို့တပည့်တော်ကတွတ်တယ်ကိုကိုကိုအနာဂံဖြစ်တယ်ထင်လို့အောင့်ထားရုံနဲ့လည်းအနာဂံဖြစ်တာမဟုတ်နိုင်ဘူးဂိုင်းတီတော့တောက်ချင်တဲ့စိတ်ရှိသေးတဲ့အတူတူတော့တောက်ပြအောင်တော့သို့တော့တောက်ချင်စိတ်ပျောက်အောင်အားထုတ်ယူရမယ်လို့တော့ပြထန်လိုက်ပါတယ်တဲ့အဲ့တော့ဦးစင်ကဒီတော့ရှိရှိကအတိုင်းတော့ပြန်ရောက်လာတဲ့ငွေစင်တော့ကအတိုင်းတော့မဟုတ်ပါဘူးဖေဟာဒင်နာပါတီတို့ဘာလို့လောက်ပါပဲတဲ့အဲ့မှာဦးစင်ကနောက်တစ်ထစ်ကရောဘယ်လိုလဲလို့မေးလိုက်တယ်တပည့်တော်ကကိုယ်စိတ်ကိုစစ်ဆေးတဲ့အလုပ်လုပ်လာခဲ့တာတော်တော်ကြာပါပြီတဲ့ဘယ်လိုစစ်ဆေးတာလဲတကကြီးလို့ဦးစင်ကမေးလိုက်တော့တောက်ချင်စီဖြစ်ပေါ်လာခြင်းဟာတပည့်တော်အဖို့မှာတော့အစားကောင်းကောင်းနဲ့တွဲတွဲပြီးတော့ဖြစ်တတ်ပါတယ်ဒီလိုပါပဲဖေဟာတပည့်တော်တို့ကအစာကောင်းကြိုက်တဲ့လူတယောက်ဖြစ်ပါတယ်။လူတိုင်းကြိုက်တယ်ဆိုပေမဲ့တပည့်တော်ကကဲကိုကဲလွန်ပါတယ်။ကြိုက်ဟင်းမပါလို့ရှိရင်မျိုးလို့မကြသလောက်ပါပဲ။ပြီးတော့အတောက်ရဲ့တတိဟာကကောင်းတဲ့အစာတစ်ခုကိုပို့ပြီးတော့ကောင်းအောင်လုပ်ပေးနိုင်တယ်။ဒီတော့ကတပည့်တော်မှာဘလို့ဖြစ်နေတယ်ဆိုတော့ငယ်စဉ်တုန်းကဆိုရင်တော့အိမ်မှာအထုတလေကောင်းကောင်းချက်တဲ့ဟင်းမျိုးနဲ့တွေ့ရင်ထမင်းမစားသေးပဲတစ်ခွက်ပြေးပြီးတော့တောက်လိုက်ရပါသေးတယ်။ရည်ရွယ်ချက်ကတော့ဒီကောင်းနေတဲ့ဟင်းကိုပို့ပြီးတော့အရသာပေါ်လာအောင်ပေါ့ဗျာနောက်ပိုင်းကျတော့အိမ်ကဟင်းကြောင်တော့မဖြစ်တော့ဘူးသူ့ပြင်မဲ့
အင်မတန်ကြိုက်တဲ့တရုတ်စားပွဲမျိုးတွေကြတော့အစားကောင်းတာနဲ့ပဲအရှိမထောင်ထားတဲ့ပလင်းစီကိုလက်ကရောက်ရောက်သွားခြင်းနဲ့အဲ့ဒီတည်းမှာအနာကလူကငှဲ့ပြေးပြန်တော့တောက်လိုက်မိတာပါဖရားတဲ့တရုတ်ပြည်သွားတော့ကငါတောက်လို့တော့မထင်ပါဘူးလို့အောက်မေ့သွားပြီမဲ့အစားကောင်းရဲ့သွေးဖြောင်ပြားကြောင်မှုကြောင့်ပဲတောက်ခဲ့မိခဲ့တာကများပါတယ်ဖရားတဲ့အဲ့တော့ဦးစင်ကဒီလိုဆိုတကားကြီးဟာကဖြတ်ဖို့ခံနေပြီတော့တဲ့အဲ့တော့ဆရာကြီးဖြူကောင်ကနေပါဦးဦးစင်ရဲ့တပည့်တော်လျှောက်ခဲ့တဲ့အတိုင်းအစားကောင်းသွေးဆောင်ဖြားရောင်မှုကြောင့်တောက်ဖြစ်တယ်ဆိုလို့ရှိရင်အစားကောင်းစားခြင်းတက်တဲ့အာတာဆန္ဒကိုဖျက်ပစ်လိုက်နိုင်ရင်တော့အတောက်ပါပါသွားမှာပဲလို့အကျံဖြစ်ပေါ်လာတယ်တဲ့အဲ့တော့ဦးစင်ကသိချင်းဆိုတဲ့ဘယ်လိုလုပ်တလဲလို့မေးလိုက်တယ်တပည့်တော်ကကျမ်းမာရေးလိုက်စားလေးရှိနေတော့အိန္ဒိယပြည်စေကျမ်းတစ်ခုမှဖတ်ရဘူးတဲ့လူတိုင်းဟာကိုယ်ဝမ်းပိုက်ဒီအစာအိမ်ကိုအလုပ်ပေးလုံးအားကြီးရဲ့တဲ့တနေ့မှာရက်သက်တစ်ပတ်လောက်လုံးဝအစာရှောင်တည်ဖြစ်ပါစေသို့မဟုတ်ထမင်းဟင်းမပါဘဲနဲ့ဟင်းရွက်ပြုတ်လောက်ကြီးပဲစားနေတည်ဖြစ်ပါစေဝမ်းပိုက်ကအနာရလို့ပို့ပြီးတော့ကျန်းမာစေနိုင်နေတဲ့အဲ့ဒီနီးကိုနှစ်စဉ်ဝမ်းပိုက်ရှင်နေလို့ခေါ်တယ်ဒါကိုတပည့်တော်သဘောချလို့တစ်ပတ်လောက်ဆန်းလို့ကြည့်တဲ့နေရာမှာကျန်းမာရေးအတွက်တာမကဘဲနဲ့အစာကောင်းခင်မင်တဲ့အကျင့်ဆိုကလည်းရော့ဆင်းသွားတာကိုတွေ့ရတယ်ဗျာဟင်းဒီဟင်းရပြုတ်ကြည့်ပဲတပတ်လောက်စားနေနိုင်နေဆိုကြတဲ့ဟင်းမကောင်းတာတော့တီးခန့်နိုင်သွားတာပါပဲဖေဟာဟင်းမကောင်းခြင်းကိုတီးခန့်နိုင်လို့ရှိရင်ဟင်းကောင်းခင်မင်တက်ခြင်းကလည်းရော့ဆင်းရတာပါပဲဖေဟာအဲ့ဒီလိုကြီးတစ်လမှာတပတ်လောက်နှစ်လမှာတပတ်လောက်လုပ်တဲ့အခါကိုကာရဟာပို့ပြီးတော့ပေါ်ပါဖြက်လက်လာရုံသာမကပဲနဲ့အစာကောင်းဆိုတဲ့ဒီရတာယုံနဲ့ပတ်သက်ပြီးတော့အာတာငန်းငန်းရှိတတ်တဲ့ဝါသနာကလည်းပြောင်းလို့မတက်ဖြစ်သွားပါတယ်ဖရားလို့ပြောလိုက်တယ်အဲ့တော့ဦးစင်ကလူမတက်ဆိုတော့လုံလုံကြီးပြောက်တာတော့မဟုတ်ဘူးပေါ့လို့မေးတယ်သူတစ်ပါးနီးတူတော့ရှိသေးတာပေါ့ဖရားတပည့်တော်ကရတာယုံဖက်မှာလူအများထက်ကဲလွန်နေတော့အစွန်ကလေးကြည့်ပြလိုက်တယ်လို့ပေါ့ဖရားတဲ့အစာကောင်းကောင်းစားဖို့ငန်းငန်းတက်မဖြစ်တော့တာတောက်ချင်တဲ့တန်းတမှုပါပြုတ်သွားလေရောတလားတကားကြီးရဲ့လို့ဦးစင်ကမေးတယ်အဲ့တော့ဆရာကြီးရှူတော့ကတပည့်တော်အဖို့မှာတော့ပြိုတလောက်ပါပဲဖေရတကာကြီးရဲ့ဖြက်နီးရလဲမှတ်သားလောက်ပါတယ်နေပါဦးတကာကြီးဟာ ICF များလို့စီးနဲ့ကဲနဲ့တောက်တက်တယ်ဆိုပြီးတော့နောက်ဆုံးမှာဘာဖြစ်လို့ဒီလိုတွေလုပ်နေရတာလဲတဲ့အဲတော့ဆရာကြီးဖြူတော့ကအကြောင်းတွေကတော်တော်များပါတယ်ဖေရပထမအကြောင်းကတပည့်တော်ဟာခက်ရွယ်ရွယ်တုန်းကတော့သူတစ်ပါးကိုမထိခိုက်လျင်ဘသူကဘာထင်ထင်လှုပ်ချင်တဲ့ဝါသနာရှိတော်လဲအဖိုးကြီးပိုင်းရောက်လာတဲ့အခါမှာကြတော့ထပ်ပြီးတော့စဉ်းစားလာရတယ်ဖေဟာကိုကတရားသမားလေဆိုသည်ဒင်နာပါတီလေးပါလေးမှာတခွက်တလေတောက်လိုက်မိတယ်ဆိုရင်လူကိုအထင်သေးတာထက်တရားကိုအထင်သေးသွားမှဆိုတဲ့အတွက်ဒုက္ခခံပြီးတော့ဟင်းရွက်ပြုတ်နဲ့ဖျက်ရတာပါဖေဟာလို့ပြောလိုက်တယ်အဲ့ဒီတော့ဦးစင်ကတာလို့ပါဗျာဒီပြင်ကောဗျာဒီဟာကစိန်တစ်မျိုးရှိတယ်ဆိုတဲ့အဲ့လိုမေးလိုက်တော့ဆရာကြီးရွှေဦးတော်ကငငယ်တော့ကတော့အဲ့ဒီစိန်ကိုကြိုက်ခဲ့ပူပါတယ်တရားအထုတ်ပြီးရနောက်တော့အလိုရှိတဲ့အခါမှာပဲအဲ့ဒီစိန်ထက်ကြည်လင်တန့်ရှင်အပြစ်ကင်းတဲ့စိန်မျိုးကိုခံစားနိုင်လာလို့သူ့စိန်အတွက်မမတ်မောတော့ပါဘူးဖေရတဲ့အဲ့မှာဦးစင်ကဒါဖြစ်လေဗျာအဲ့ဒီစိန်နဲ့ပဲဖြတ်ပါတော့လားအစာစင်ရဲ့ခံပြီးတော့ဟင်းရွက်ပြုတ်တွေလုံနေရသေးသလားလို့မေးလိုက်တယ်ဒီစိန်နဲ့ကြည်ပဲလေ24နာရီနေလို့မရဘူးပေါ့ဗျာစားတဲ့အချိန်မှာမျက်မျက်ကောင်းကောင်းစားရင်လောဘလေးရလဲရှိသေးတာကိုဖျားလို့ပြန်လျှောက်တယ်အဲ့မှာဦးစင်ကအကြောင်းအမျိုးမျိုးလို့ပြောပါတယ်အဲ့တော့ဒီပြင်တခြားအကြောင်းကိုရှိသေးလားတကားကြီးလို့မေးလိုက်တယ်ဒုတိယအကြောင်းတစ်ခုကတော့တရားအားထုတ်တဲ့အခါမှာအနောက်ရှက်နေနေတွေ့ရလို့ပါဖျားတဲ့အဲ့မှာဦးစင်ကတိတ်မမူပဲနဲ့စားကောင်းရုံတော့ပဲဆိုရင်ကိစ္စမဟုတ်ဘူးမဟုတ်လားလို့ပြန်လိုက်တယ်အဲ့တော့ဆရာကြီးဖြူတော်ကတရားအထုတ်ဖို့အလုပ်ကိုမလုပ်တဲ့သူတွေအတွက်ဆိုရင်တော့မှန်ပါတယ်တရားအထုတ်နေတဲ့လူများအတွက်ကြတော့နည်းနည်းတော့တောင်းမိလို့ရှင်ပဲစိတ်ထဲမှာတက်ပြီးတော့မတန်ရှင်းဘူးဗျာကြည်လင်မှုလည်းနည်းနည်းရောတယ်တပည့်တော်ကအတွေးနဲ့ပြောခြင်းမဟုတ်ပါဗျာကိုရီပါဗျာသတိနည်းနည်းလွတ်တက်ပါတယ်တဲ့အဲ့တော့ဦးစင်ကတိတ်မူမှသတိလစ်တာမဟုတ်ဘူးလားလို့မေးရဲ့အဲ့တော့ဆရာကြီးဖြူတော်ကအဲ့ဒီတတိမျိုးကိုမဆိုးလို့ပါဗျာ။နာနဲ့ရုပ်ကိုရှုစင်ခြင်းနဲ့
တမာတတိကိုဆိုလိုတာပါဖရာတဲ့ဟုတ်ပြီပမာရတရားကိုဆိုလိုတာပေါ့ဒါကြောင့်မြတ်စွာဘုရားကဟောခဲ့တာကိုဗျတူရာမေရယာမစ္ဆပမာရဌာနတဲ့ဗျာနော်တဲ့အဲ့လိုဦးစင်းကမိန်တော့ဆရာကြီးဖြူတော်ကစောစောတည်းကတပည့်တော်ကဒါကိုလျှောက်လို့ခြင်းပါဖရာမိရောယုံတတ်တဲ့နေတော့အကုသို့မဟုတ်ဘူးသို့တော့တရားအထုတ်ရေးအတွက်ကြတော့အနောက်ရှက်ဖြစ်ပါတယ်ကြိုက်ပါဗျာဦးစင်းတို့ကတော့ဒီလိုဝင်ခရင်သဘောကျတာပါပဲလို့ဦးစင်းကနှစ်ထောင်အားရပြောလိုက်ပါတယ်အဲ့ကြတော့ဆရာကြီးဖြူတော်ကတခါကြီးရှိဦးတော်ကအရက်တောက်တာအပြစ်မရှိဘူးလို့ရေးတယ်ဆိုတဲ့သူများကိုရှင်းပြလိုက်ပါဗျာဆလောင်ဘုံနှစ်ချက်ကိုတီးလျင်ကွဲထက်တာမှန်ပါတယ်ကြားကြိုက်တတ်တယ်ဆိုတာမှန်မှုလို့ဆိုလိုခြင်းပါဒီအကြောင်းတွေကိုတပည့်တော်ဖြောင့်ချက်ထဲမှာရေးပြရခြင်းအကြောင်းတစ်ခုကတော့မတောက်တတ်တဲ့သူတွေကိုတောက်ချင်အောင်လုပ်တာမဟုတ်ပါဘူးအရက်ကလေးတစ်ခုရှောင်ပြီးတော့ကိုကျင်းစာတရားမကတ်ဖဲနဲ့လှုပ်ချင်ရလှုပ်တဲ့သူတွေကအသားယူနေကြတာတွေကိုယွန်းတွန်တွန်ရှိလို့အမှန်တဲ့အတိုင်းတင်ပြရခြင်းမှာဖရားလို့ပြောလိုက်တယ်။ဦးစင်ကလည်းကြီးနေပါပြီတခါကြီးလေးပက်လေသွားပါပြီဆိုပြီးတော့ပြန်လဲမိန်ကြတော့ဘူးပါတယ်။ဒီစာလေးကနေမိတ်ဆွေတို့အတွက်အတွေ့အကြုံများစွာလဲရမယ်လို့ထင်ပါတယ်။ဒီစာလေးပေါ်မှာမူတည်ပြီးတော့ကျွန်တော်တို့တခြားသိလိုက်ရတဲ့ဘူးဆိုတာများစွာလဲရှိပါတယ်။ဥပမာကိုလိုချင်တဲ့အရာတစ်ခုကိုဖျက်တောက်ချင်တဲ့အခါအကြောင်းရင်းကိုရှာပြီးဖျက်တဲ့ဟာမျိုးတွေကျမ်းမာရေးနဲ့ပတ်သက်တဲ့ clean စိမ့်လောက်တာမျိုးတွေကလည်းကျွန်တော်တို့ကဘဟုသူတာတစ်ခုပါပဲ။နောက်ပြီးတော့ဒီတွေကအယူအဆကိုလည်းမိတ်ဆွေတို့အနေနဲ့ပြန်လဲစဉ်းစားပြီးတော့မှငရေကြီးတာနဲ့အပြစ်ဖြစ်တာတစ်ခါတည်းမှကျွန်တော်တို့ကဒီကိစ္စတွေကိုလွဲချော်နေတတ်ပါတယ်။ဘဝချင်းမှာလည်းတစ်ခုခုဆိုလို့ရှိရင်ငရေကြီးတာနဲ့ပဲပြောကြတယ်။တကယ်တော့ကျွန်တော်တို့ကငရေကြီးတာအပြစ်ဖြစ်တာဒါကိုလည်းကွဲပြားတတ်ဖို့လိုပါတယ်။ကျွန်တော်တို့တွေကအမှန်တရားကိုအမှန်တိုင်းချမပြဘူးနဲ့တခါတလေမှချော်တာချောက်တာလေးဖြစ်တတ်ပါတယ်။အဲ့ဒီအခါမှာအမှန်တရားနဲ့ဝေသွားတတ်တယ်ပေါ့။ဒီသဘောတရားလေးကိုလည်းမြင်လိုက်ရပါတယ်။ဆိုတော့မိတ်ဆွေတို့လည်းကျေနပ်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။ဒီဆောင်မလေးကဆရာကြီးရွှေဦးတော်ရဲ့လူဖြစ်ရချိုနတ်ပါစေနဲ့အတွေ့အမြင်ဆောင်မများကနေကောင်းထုတ်တင်ဆက်ထားတာဖြစ်ပါတယ်။အားလုံးပဲပို့ရွေးလာတော်မူတဲ့ဖြတ်များကိုပိုင်ဆိုင်နိုင်ကြပါစေ။